တယုတ်ဟာတိဘက်ဘော်ဒါဆောင်စာတင်ကြောင်းနေမှာတိဘက်ဘာသာစကားအစားမန်ဒရင်တယုတ်ဘာသာစကားနဲ့အစားထိုးတင်ကြားပြသဖို့လှုံ့ဆော်နေတယ်လို့ BBC ကဖော်ပြခဲ့ပါတယ်မန်ဒရင်တယုတ်ဘာသာစကားကိုကျွမ်းကျင်စွာပြောဆိုနိုင်တဲ့တိဘက်ပညာရေးလူမှုဗေဒပညာရှင်ကီယဲလိုကတော့တယုတ်ဟာတိဘက်ဒေသမှာပညာရေးဆိုင်ရာပြုပြင်ပြောင်းလဲမှုများစွာပြုလုပ်ခဲ့ပြီးသူကမန်ဒရင်ကိုတတ်မြောက်ဝင်မယ်လေအဲ့ဒီဘာသာစကားကိုပြောဆိုခြင်းမရှိကြောင်းပြောကြားခဲ့ပါတယ်တယုတ်ကတော့အဲ့ဒီပြုပြင်ပြောင်းလဲမှုတွေဟာတိဘက်ကလေးတွေအရွယ်ရောက်လာရင်တရုတ်နိုင်ငံရဲ့အဓိကဘာသာစကားဖြစ်တဲ့မန်ဒရင်တရုတ်ဘာသာစကားကိုကျွမ်းကျင်သက်မြောက်စွာနဲ့ဆက်သွယ်ပြောဆိုနိုင်စေဖို့ပြင်ဆင်ပေးခြင်းဖြစ်ကြောင်းပြောကြားခဲ့ပါတယ်။ဒါပေမဲ့ဒေါက်တာကီရဲကတော့တရုတ်ရဲ့စစ်မှန်တဲ့ရည်ရွယ်ချက်မှာတိဘက်လူအဖွဲ့အစည်းရဲ့လူငယ်တွေကိုပြစ်မှတ်ထားခြင်းနဲ့တိဘက်တို့ရဲ့ကိုယ်ပိုင်လက္ခဏာကိုရောပါပြောက်ွယ်စေဖို့လှုံ့ဆော်ခြင်းဖြစ်တယ်လို့ယူဆထားပါတယ်။သူတို့ကလူငယ်တွေကိုအနာဂတ်မှာတိဘက်ဘာသာစကားနဲ့ယဉ်ကျေးမှုတွေလေးလာတင်ကြားခွင့်မရနိုင်တော့မဲ့တင်ယိုးတွေကိုရေးဆွဲပြထမ်းခဲ့ပါတယ်။တရုတ်ဟာတိဘက်လူမှုရေးဆွမ်းဆောင်ရေးတွေကိုအ ਨੇ စုံအထိရှော့ချဖို့ပညာရေးကိုလက်ကင်ထုတ်တဲ့ဖွဲ့အတုံးချနေပါတယ်လို့ကီယဲကပြောကြားခဲ့ပါတယ်။တိဘက်လူအခွင့်အရေးအဖွဲ့တွေကတော့တရုတ်ဟာတိဘက်ဒေသမှာအနိုင်ကျင့်ပိုချမှုတွေကိုပြုလုပ်ခဲ့ကြောင်းဆယ်စုနှစ်များစွာကြာပြောဆိုခဲ့ကြပေမဲ့အဲ့ဒီပြောဆိုမှုတွေဟာမကြာသေးမိနစ်တွေအတွင်းကကြေညာသွားခဲ့ပါတယ်။ဘာကြောင့်လဲဆိုတော့တရုတ်အစိုးရရဲ့အနောက်မြောက်ပိုင်းကရှင်ကျန်းဒေသမှာရှိတဲ့ဝီဂါမွတ်စလင်တွေအပေါ်ဆက်ဆံမှုနဲ့ဟောင်ကောင်ရဲ့ဒီမိုကရေစီလိုလားတဲ့လှုပ်ရှားမှုတွေပေါ့နိုင်ငံတကာကအာရုံပြောင်းလဲသွားခြင်းကြောင့်ဖြစ်ပါတယ်။ဒါပေမဲ့တရုတ်အရာရှိတွေကတိဘက်မှာလည်းခြေရှုပ်ခဲ့ကြတယ်လို့တကြွလှုပ်ရှားသူတွေကပြောကြခဲ့ပါတယ်။မကြသေးမိနစ်တွေအတွင်းတရုတ်အစိုးရဟာတိဘက်ဘာသာစကားတင်ကြားတဲ့ကျေးရွာစာတင်ကြောင်းတွေနဲ့ပုဂ္ဂလိကစာတင်ကြောင်းတချို့ကိုပိတ်ခဲ့ပြီးဘော်ဒါဆောင်စာတင်ကြောင်းတွေဖွင့်လှစ်တင်ကြားမှုကိုတိုးမြှင့်ခဲ့ပါတယ်။